အားလုံးမင်္ဂလာပါခင်ဗျာဒီကကြတော့ကျွန်တော်ကချစ်ပြုံးနေစီတခြင်းလေးကိုအချော်လေးတီးပြီးသွားမှာဖြစ်ပါတယ်ကျွန်တော်စန္ဒီယာလေးနဲ့တေယောလေးနဲ့စီဝါလေးနဲ့ကျွန်တော်တို့ပြန်ပြီးသွားမယ်ဆိုတော့ချစ်ပြုံးနေစီတခြင်းကိုလေ့ကျင့်ပြီးပြီလို့လည်းထင်ပါတယ်ခင်ဗျာဆိုတော့အတွက်ကျွန်တော်နဲ့အတူတူဒီကြီးအောင်ဗျာ အလွယ်တကူတိခတ်နိုင်မယ်လို့မျှော်လင့်ပါတယ်ခင်ဗျာအားလုံးအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ